အားလုံးပဲမင်္ဂလာပါကျွန်တော်တို့ step to engineer channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာတစ်ခုကဒီရက်ထဲမှာကျွန်တော်တို့မကြာခဏကြားနေတဲ့ဤအမိန့်ဖြင့်ရှေ့ကကြီးညာထားခဲ့သောကြီးညာချက်အားလုံးကိုဤအမိန့်ဖြင့်ပြန်လည်လွှမ်းမိုးလိုက်ပြီးပယ်ဖျက်လိုက်သည်ဆိုတဲ့ကြီးညာချက်တွေကိုမကြာခဏကြားနေပါတယ်အဲ့ဒါကအဲ့ဒီဥစ္စာနဲ့ဆက်ဆက်ပြီးတော့ကျွန်တော်ပြော engineering နဲ့ဆက်ဆက်ပြီးပြောချင်တဲ့အကြောင်းအရာတစ်ခုပေါ်လာတာကိုကျွန်တော်အခုပြန်ပြီးတော့မျှဝေချင်တာပါအဲ့ဒါကတော့ဘာလဲဆိုတော့အမှားပြင်ဆင်ချက်ကိုပြင်ဆင်ချက်အမှတ်သို့မဟုတ် revision number ဆိုတဲ့ဥစ္စာကိုပြောပြချင်တာပါ revision number ဆိုတာကကျွန်တော်တို့ engineering လုပ်ငန်းတွေမှာပဲဖြစ်ဖြစ်တခြားလုပ်ငန်းတွေမှာပဲဖြစ်ဖြစ်သူကအရေးပါတဲ့ point တစ်ခုဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့သူကပစ္စည်းတွေကိုပြုလုပ်တော့မယ်ဥပမာ project တစ်ခုကိုလုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာdrawing တွေထုတ်ရတယ် calculation တွေထုတ်ရတယ်အဲ့ဒီလိုပဲကျွန်တော်တို့အလုပ်တစ်ခုရလာပြီဆိုလို့ရှိရင်လည်းclient side ကနေပြီးတော့သူတို့ရဲ့လိုအပ်ချက်တွေdata sheet တို့job requirement specification တို့အဲ့ဒီဥစ္စာတွေမှာသူတို့ကသူတို့အလုပ်အမဲ့သူတို့ရဲ့ vendor တွေသူတို့ရဲ့ subcontractor တွေကိုဒီအတိုင်းအလုပ်လုပ်ရမယ်ဆိုပြီးတော့ကျွန်တော်တို့ document တွေသူတို့ရဲ့လိုအပ်ချက်တွေကိုထုတ်လုပ်ပေးလိုက်တယ်အဲ့ဒီထုတ်ပေးလိုက်တဲ့အချိန်မှာသူတို့ကအများအားထုတ်ပေးနိုင်တာမဟုတ်ဘူးဒီပထမအဆုံးထုတ်တဲ့ document တွေကလုံးဝ perfect ဖြစ်မယ်လို့ကျွန်တော်တို့ကပြောလို့မရဘူးအဲ့ဒီအတွက်ကြောင့်မို့လို့ဘာလုပ်ရလဲဆိုတော့နောက်တစ်ချိန်မှာလိုအပ်တဲ့အခြေအနေတစ်ခုပြုလိုလာတိုင်းကျွန်တော်တို့ကပြန်ပြီးတော့အမှားပြင်ဆင်ချက်တွေသို့မဟုတ်ထပ်ပြီးတော့ထပ်ဖြည့်ခြင်းတဲ့အချက်လက်တွေကိုသူကဒီ document ထဲမှာထပ်ဖြည့်ရတယ်အဲ့ဒီအချိန်မှာပြီးခဲ့တဲ့ document ကိုနောက် document ကပြန်ပြီးတော့ update ပြန်ဖြစ်သွားတယ်အဲ့ဒီလိုအခြေအနေနဲ့ကြုံလာတဲ့အချိန်ကျတော့ဘာဖြစ်လဲဆိုတော့တစ်ချိန်ချိန်မှာပြဿနာတွေကြုံလာနိုင်တယ်ရထားတဲ့ကိုအလုပ်အလိုက်တဲ့လူကအဲ့ဒီသူတို့ရတဲ့ document number ကအဟောင်းကြီးဖြစ်နေတယ်မသိဘူးနောက်ကြတော့မှသူတို့ကငါတို့ကတော့ဒီ document နဲ့လုပ်လိုက်တာဒါပေမဲ့ဟေးငါတို့ကတော့အသစ်ပြန်ပြီးထုတ်ထားပြီးသားဆိုရင်ဂျားထဲမှာညင်းနိုင်စရာအကြောင်းအရာတွေရှိတယ်အဲ့ဒါကြောင့်မို့လို့ project တွေအလုပ်တွေဂျားထဲမှာဘာ system တစ်ခုထွက်လာလဲဆိုတော့ဒီ revision number ဆိုတဲ့addition တစ်ခုထွက်လာတယ် revision number ဆိုတာကdocument တိုင်းမှာစာအမှတ်ရှိမယ်သူစာအမှတ်ကဥပမာထားပါတော့ကျွန်တော်တို့ drawing တစ်ခုဆွဲလိုက်တယ်ဆိုလို့ရှိရင်ပထမအဆုံး requirement အရာ drawing ဆွဲလိုက်တယ်ဆွဲပြီးလို့ရှိရင် customer စီကိုတင်လိုက်ရတယ်အဲ့ဒီ customer ကကျွန်တော်တို့ရဲ့ drawing တွေကိုပြန်ပြီးတော့ review လုပ်တဲ့အချိန်မှာသူတို့ရဲ့လိုအပ်ချက်နဲ့ပြန်ပြီးတော့ကိုက်ညီအောင်သို့မဟုတ်ငါတို့ရဲ့ nozzle လေးတွေကတော့ဒီနာကနေဟိုဘက်ကိုရွှေ့ကျင်တယ်တို့မင်းတို့ဆွဲထားတဲ့ဥစ္စာတော့ငါတို့လိုအပ်ချက်နဲ့မကိုက်ညီဘူးတို့အဲ့ဒီလိုဥစ္စာတွေကိုပြန်ပြီးတော့သူတို့ရဲ့လိုအပ်ချက်အတိုင်းပြန်ပြီးတော့ command တွေပြန်ပေးရတယ် command ပြန်ပေးရတဲ့အချိန်မှာကျွန်တော်တို့ကပြန်ပြီးတော့သူတို့ရဲ့ customer ရဲ့လိုအပ်ချက်အတိုင်းကျွန်တော်တို့က drawing တွေကိုပြန်ပြီးတော့ပုံအသစ်ပြန်ဆွဲရတယ်ပြင်ဆင်ပေးရတယ်calculation ဆိုလို့ရှိရင်လည်း customer ကပေးလိုက်တဲ့ command တိုင်းကျွန်တော်တို့ရဲ့ design တွေကိုပြန်ပြီးတော့ပြင်ဆင်တွက်ချက်ရတယ်အဲ့လိုတွက်ချက်ပြီးတဲ့အချိန်မှာစောပထမတစ်ချိန်တင်လိုက်တဲ့ drawing ကိုနောက်တင်လိုက်မဲ့ drawing သို့မဟုတ် calculation ကပြန်ပြီးတော့update ဖြစ်ကြောင်းပြန်ပြီးတော့ update file ကိုပြန်တင်ပေးရတယ်အဲ့ဒီအချိန်မှာ customer site ကဒီ document တွေကဘယ် document ကနောက်ဆုံးလဲဆိုတဲ့အခြေအနေကိုပြဖို့အတွက်ကျွန်တော်တို့က document တိုင်းမှာ revision number ဆိုတာကိုထည့်ပြီးတော့ဖော်ပြထားရပါတယ်ပုံမှန်အရဆိုလို့ရှိရင်ကျွန်တော် document number ကျွန်တော်တို့ရဲ့ standard drawing file တစ်ခုကိုပြပါမယ်ပုံမှန်အရကျွန်တော်တို့ drawing file တွေကိုဆွဲပြီးတော့ပြန်တင်တဲ့အချိန်မှာ customer တွေကိုကျွန်တော်တို့ဘယ်လိုနေရာမျိုးတွေပြရလဲဆိုဒီမှာ revision number ဆိုတဲ့အချက်လက်ကိုပြမယ်အဲ့ဒါကပုံမှန်အရဆိုလို့ရှိရင်revision number ဒီ customer ရဲ့ specification မှာလိုအပ်တဲ့အတိုင်းသူတို့က revision 0ကစပြီးတော့ revision 01 next revision ဆို2 3 4သူတို့ရဲ့ review stage ကုန်သွားလို့ရှိရင် revision ABC issue for construction stage နဲ့ ABC ဆိုပြီးပြောင်းပြီးထိုးခိုင်းတဲ့ကိစ္စမျိုးတွေရှိတယ်လို့သူတို့ရဲ့လိုအပ်ချက်အတိုင်းပြန်ပြီးတော့ revision တွေမြင့်ပေးသွားတာရှိတယ်တခါလေကြာတချို့ customer တွေကကြာ revision ABC ကစတယ်တချို့ customer တွေကကြတော့ revision 012ကစတယ်အဲ့တော့သူတို့ရဲ့လိုအပ်ချက်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကပုံပြန်တင်ပေးရတယ်အဲ့ဒီလိုတင်ပေးလိုက်ပြီဆိုတာ ਨੇ ဘာဖြစ်သွားလဲဆိုတော့ဒီ revision number အဟောင်းကိုအသစ်ကပြန်ပြီးတော့ override လုပ်တယ်ကဲအဲ့တော့ revision 0ကနေပြီး revision 1ကိုပြောင်းပြီးထားပါတော့ပြောင်းပြီဆိုတော့
ပထမ nozzle position တစ်ခုတည်100 mm ရှိရနေပြီးတော့customer ရဲ့လိုအပ်ချက်အရ200 mm ကိုရွှေ့လိုက်တယ်ကျွန်တော်ကရွှေ့ပြီးတော့ revision 2ဆိုပြီးတော့တင်ညင်လိုက်တင်ပေးလိုက်လို့မရဘူးဘာဖြစ်လို့လဲဆိုတော့ document ရဲ့ data တွေအများကြီးကြားထဲမှာဘယ်ဟာပြောင်းသွားသလဲဆိုတာကို customer ကတင်ပေးလိုက်တာဖြစ်ပေမဲ့ဟိုတကယ်ပြင်ထားသလားမပြင်ထားသလားကိုသူတို့ပြန်စစ်တဲ့လူတွေပေါ်မှာမူတည်ပြီးတော့သူတို့ကကျွန်တော်တို့ကဒီနားမှာပြင်ပေးထားပါတယ်ဆိုတော့ပြင်ပေးထားတဲ့အကြောင်းကိုကျွန်တော်တို့ revision cloud ကလေးတွေဒီနားကတော့ပြင်ထားတဲ့အချက်ပါဆိုပြောပြီးတော့revision 0ကနေ revision 1ကိုတင်လို့ရှင်ဒါဒီ revision 1မှာဆိုပြီးတော့အဲ့ဒီ cloud ရဲ့ဘေးမှာ revision number ကိုကျွန်တော်တို့က triangle နဲ့တော့၎င်း circle နဲ့တော့၎င်း call out ပြပြီးတော့ထိုးရတယ်အဲ့ဒါကိုကျွန်တော်တို့ဒီ page မှာ screenshot တစ်ခုကိုဒီမှာကြည့်လိုက်ပါအဲ့ဒီ revision cloud တွေကိုကျွန်တော်တို့ကမရေးဘူးအဲ့ဒီတိုင်း update မလုပ်ဘူးဆိုလို့ရှင်တစ်ချိန်ချိန်မှာကျွန်တော်တို့က update လုပ်ပေးလိုက်တယ်သို့မဟုတ် update မလုပ်ပေးလိုက်ဘူးဆိုတဲ့အကြောင်းအရာတွေကိုမလုပ်ပေးနိုင်ရင်လည်းမလုပ်ပေးနိုင်တဲ့အကြောင်းတချို့ technical clarification မှာပြန်ပြီးတော့ရေးရတာရှိတယ် response ရှိတွေမှာပြန်ရေးပြီးဒါကတော့ဘာကြောင့်မပြင်ပါဘူးဆိုပြီးရေးပေးလိုက်ရတာရှိတယ်အဲ့ဒီလိုရေးမပေးဘဲနဲ့ပြင်လဲပြင်တယ်ဒါပေမဲ့ cloud လဲထိုးမထားဘူးဆိုလို့ရှင်ကျွန်တော်တို့လုပ်ပေးတဲ့ service ပေးတဲ့လူတွေဘက်ကအမှားဖြစ်သွားမယ်တစ်ချိန်ချိန်မှာဒါကြောင့်အမှားတစ်ခုဖြစ်လို့ရှင်မင်းတို့ဘာဖြစ်လို့အဲ့ဒီတော့က revision cloud ကိုထည့်မပေးတာလဲသို့မဟုတ် customer ဘက်ကလည်းစစ်တဲ့လူကဒီ revision cloud ကိုပဲကြည့်ပြီးတော့ဒါပြင်သွားသလားပြင်သွားလား project လက်ငင်းချက်ချင်းအချိန်တွေမှာတော့သိနိုင်မှာအလုပ်တွေတအားများလာတဲ့အချိန်တစ်ခုအရန်ကြာသွားတဲ့အချိန်မှာဒီ revision cloud ပေါ်မှာပဲမူတည်ပြီးတော့ကြည့်တဲ့အတွက်ကြောင့်မို့ကိုယ့်ဘက်ကပြောမထားဘူးဆိုလို့ရှင်ဒီ revision cloud မထိုးထားတဲ့လူကအမှားအနေနဲ့ဆုံးဖြတ်ကြတယ်အဲ့ဒါတွေကကျွန်တော်တို့လက်ရှိလုပ်ခဲ့တဲ့အလုပ်တွေမှာလည်းအဲ့ဒါကိုမလုပ်ခဲ့တဲ့အတွက်ကြောင့်မို့လို့ပြက်ကွက်မိတဲ့အတွက်ကြောင့်မို့လို့အပြစ်တင်ခံရတာတွေပြဿနာတွေအများကြီးကြုံခဲ့ဘူးပါတယ်အဲ့တော့ဒီ revision cloud ကလည်းဘာမှအရေးမပါတဲ့အလေးကျင့်လို့အလုပ်အားဖြင့်ဘာမှအရေးမပါဘူးဒါပေမဲ့ဒါကိုပြက်ကွက်လို့ရှိရင်ကြတော့အရန်ကြီးမားတဲ့ side effect တစ်ခုကိုရစီပါတယ်ဥပမာတစ်ခုပြောပြမယ်ဒါကကျွန်တော်တို့ကတင်ပေးတဲ့ဥစ္စာ customer ဘက်ကနေပြီးတော့ပြက်ကွက်လို့ရှိရင်ဟောဥပမာ project တစ်ခုကိုစပြီးတော့မပေးခင်အချိန်မှာကျွန်တော်တို့ရဲ့ပစ္စည်းတစ်ခုကို stainless steel vessel သို့မဟုတ် stainless steel heat exchanger တစ်ခုစောက်မယ်ဆိုပါစို့ stainless steel နဲ့စောက်မယ်ဆိုပြီးတော့သူတို့ကပြောမထားဘူး early stage of the project မှာသူတို့ကဘာနဲ့ပြထားလဲဆိုတော့ကျွန်တော်တို့ကcarbon steel နဲ့ပဲ carbon steel နဲ့ဒီ material ကိုသုံးပါမယ်specification သို့မဟုတ် data ရှိမှာသူကအဲ့လိုရေးထားတယ်ရေးထားတော့ project မရခင်အချိန်မှာကိုရီကုမ္ပဏီကနေပြီးတော့quotation သို့မဟုတ်တစ်ခုဈေးတွက်တဲ့အချိန်မှာဒီ carbon steel နဲ့ပဲတွက်ပြီးတော့ဒီဥစ္စာသူတို့ customer ကိုဒီ document number data sheet number revision 0နဲ့specification revision 0အရာကျွန်တော်တို့ကအလုပ်လုပ်ပါမယ်ဆိုပြီးတော့တင်ပေးရတယ်အဲ့ဒီအချိန်မှာ revision မပါဘူးဆိုလို့ရှင်ကျွန်တော်အခြေအနေတစ်ခုကိုပြောပြ revision မပါဘူးထားပါတော့data sheet ABCD အရာဒီ unit တစ်ခုကို carbon steel နဲ့လုပ်လို့ရှင်ဒေါ်လာ3000ကျတယ်ဆိုပါစို့အဲ့ဒေါ်လာ3000နဲ့ကျွန်တော်တို့ကတင်လိုက်ပြီးတဲ့အချိန်မှာနောက်တစ်ချိန်မှာ project ကသူတို့ကကိုပတ်စံပေးပြီးတော့ကဲလုပ်တော့ဆိုလုပ်လိုက်ပြီးလုပ်ပြီးတဲ့အချိန်ကြတော့မှဂျားတော့မှာ revision number 1ဆိုပြီးတော့သူတို့က revision number နဲ့မထွက်ဘဲနဲ့ငါတို့က document အသစ်ထွက်လာတယ်ဟေ့အဲ့ဒီမှာတော့အဲ့ document အသစ်မှာတော့ပြင်ညာပါလဲဆိုဒီရဲ့ material ကြီး stainless steel ဖြစ်ပါတယ်ဆိုပြီးအဲ့ document ထဲမှာရေးပြီးတော့ကျွန်တော်တို့စီကိုပို့လိုက်တဲ့အချိန်မှာကိုရီးယားလည်းအဲ့ဒီဥစ္စာကိုဒီ revision number နဲ့သာထိမထားပဲနဲ့ဥပမာ PO မှာတော့ PO ရတယ်ကွာကျွန်တော်တို့က quotation မှာတော့ကျွန်တော်တို့က revision 0အရာတွက်ပါတယ်လို့မပြောထားပဲနဲ့ဒီ document number ကြီးပဲ document number ကိုပဲ specify လုပ်ပြီးတော့ revision number ကိုထည့်ပြီး specify မလုပ်လိုက်ဘူးဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတော့ဒီ document ထဲမှာရေးထားသမျှဟာအကုန်လုံးကိုကလုပ်ပေးပါမယ်လို့အာမခံတယ်လို့ဖြစ်သွားတယ်အဲ့ဒီအချိန်မှာငကိုကဒေါ်လာ3000ကျမဲ့ unit တစ်ခုဒီဒေါ်လာ3သိန်းကျသွားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒီအချိန်မှာနောက်တစ်ချိန်လဲကြာလဲကြာပြဿနာတက်တော့ငါတို့ကခိုင်းထားဒီ document မှာတော့ stainless steel နဲ့လုပ်ရပါမယ်ဆိုသူတို့ကအဲ့ဒီ document ကိုပြောတဲ့အချိန်မှာကိုရီကအလုပ်လက်ခံတဲ့အချိန်မှာဒီ document number revision 0လို့မရေးထားပဲနဲ့ document number ကြီးပဲကိုတွဲပြီးတော့ specify လုပ်ထားလိုက်မိလို့ရှင်ကိုကသူတို့ပြောတဲ့စောစောကပြောတဲ့ဒေါ်လာ3000တန်ကိုဒေါ်လာ3သိန်းတန်အတွက်မင်းတို့ပထမ
ကာဗွန်စတီးကြောင့်ဆိုပြီးတော့ပြောပြီးကာဗွန်စတီးနဲ့လောက်ရမယ်လို့ပြောထားလို့ပါဆိုပြီးပြန်ညင်းဖို့အတွက်ကိုကတရားဝင်ပြန်ညင်းပိုင်ခွင့်ရှိတဲ့ document တက်တည်တာတကကိုယ့်စီမှာမရှိတော့ဘူးအဲ့ဒီအချိန်မှာညင်းလို့ရှင်ကိုကငွေကြေးနဲ့ပတ်သက်ပြီးတစ်ခါတလေကြားလို့ရှင်ညင်းလို့ရပြီမယ်တစ်ခါတလေကြားလို့ရှင်ပြက်ပြက်သားသားညင်းလို့မရပဲနဲ့သူတို့ရဲ့အမှားကိုကိုယ့်အမှားအနေနဲ့ယူဆပြီးတော့ကိုကပါပတ်စံနေလိုက်ခံပေးလိုက်ရတဲ့အခြေအနေမျိုးတွေရှိသွားကြတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဒီ revision number ဆိုတာကဘာမှအရေးမပါတဲ့ဘာမှပင်ပန်းနာမဟုတ်တဲ့အလေးချင်းတစ်ခုပဲဒီမှာ document number ဘေးမှာ revision number ရေးရတဲ့ဥစ္စာကဘာမှအရေးမပါဘူးဒါပေမဲ့ဖြစ်လာတဲ့ side effect ကတော့တစ်ချိန်ချိန်မှာတရားတစ်ပေါင်ဆိုင်ရတဲ့ကိစ္စအငင်းပွားမှုဖြစ်တဲ့အချိန်မှာဒီ document number လေးကိုထည့်ပြီးတော့ရေးမထားလိုက်တာနဲ့နောက်ပိုင်းမှာကိုကအငင်းအခုံတွေမှာရှုံးနိုင်ပါတယ်တစ်ချိန်ချိန်မှာငွေကြေးသည်သိန်းချီတန်းချီပြီးတော့ရှုံးနိုင်တဲ့အခြေအနေမျိုးကြုံနိုင်တဲ့အခြေအနေမျိုးတွေဖြစ်သွားနိုင်ပါတယ်အဲ့ဒါကြောင့်မို့လို့အမိုက်ကစပြတ်တက်မီလောင်ဆိုတဲ့အခြေအနေမျိုးမဖြစ်အောင်လို့ဒီ revision number ဆိုတဲ့ point တစ်ခုကိုကျွန်တော်တို့ရဲ့အလုပ်တွေရဲ့အလေးကျင့်တွေမှာထည့်ပြီးတော့ကျင့်သုံးနေရတာဖြစ်ပါတယ်engineer တွေအနေနဲ့လည်းအထူးလိုအပ်တဲ့အလေးကျင့်ကောင်းတစ်ခုဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်သူရိညွန့်ပါ